ကျွန်တော်တို့ Rider Channel ကိုကြည့်ရှုအားပေးနေတဲ့ညီကိုမောင်နှမအားလုံးမင်္ဂလာပါဗျ။ Honda ဆိုင်ငယ်တစ်စီးဝယ်ယူရမယ်ဆိုရင်ဆိုင်ငယ်ရဲ့ကိုယ်ရဲ့နံပါတ် chassis နံပါတ်ကိုကြည့်ပြီးမိမိဝယ်ယူမဲ့ဆိုင်ငယ်ကဘယ်နိုင်ငံကထုတ်လုပ်လိုက်တာလဲဘယ်နှစ်ခုနှစ်မှာထုတ်လုပ်လိုက်တာလဲဆိုတာသိရှိနိုင်အောင်ဒီဗီဒီယိုမှာရှင်းပြထားပါတယ်။ဆိုင်ငယ်ကိုယ်ရဲ့နံပါတ်ရဲ့ထိပ်ဆုံးမှာရှိတဲ့အင်္ဂလိပ်စာလုံးဒီဆိုင်ငယ်ကိုထုတ်လုပ်လိုက်တဲ့နိုင်ငံကိုရည်ညွှန်းတာဖြစ်ပါတယ်။အင်္ဂလိပ်စာလုံး M ဖြစ်နေရင်တော့ထိုင်းနိုင်ငံကထုတ်လုပ်လိုက်တဲ့ဆိုင်ငယ်ဖြစ်ပြီးအင်္ဂလိပ်စာလုံး R ဖြစ်နေရင်တော့ဗီယက်နမ်နိုင်ငံကထုတ်လုပ်လိုက်တဲ့ဆိုင်ငယ်ဖြစ်ပါတယ်။ဆိုင်ငယ်ကိုယ်ရဲ့နံပါတ်ရဲ့နံပါတ်1နေရာမှာရှိတဲ့အင်္ဂလိပ်စာလုံး L ဒီမော်တော်ဆိုင်ကယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ညွှန်းထားတာဖြစ်ပါတယ်။ဆိုင်ငယ်ကိုယ်ရဲ့နံပါတ်ရဲ့နံပါတ်3နေရာမှာရှိတဲ့အင်္ဂလိပ်စာလုံး 8 ဒီ Honda brand ကိုရည်ညွှန်းထားတာဖြစ်ပါတယ်။ဆိုင်ငယ်ရဲ့ကိုယ်ရဲ့နံပါတ်4နေရာမှာရှိတဲ့အင်္ဂလိပ်စာလုံး G ကဆိုင်ငယ်ရဲ့ engine power ကိုဖော်ပြတာဖြစ်ပါတယ်။အခုရှင်းပြနေတဲ့ဆိုင်ကယ်ဒီ130cc ရှိပါတယ်။ဒါကြောင့်မို့လို့အင်္ဂလိပ်စာလုံး G နဲ့ဖော်ပြတာဖြစ်ပါတယ်။အကယ်၍များတခြားဆိုင်ကယ်က125cc နဲ့185cc ကြားမှာရှိရဆိုရင်အင်္ဂလိပ်စာလုံး K နဲ့ဖော်ပြမှာဖြစ်ပြီး 800cc အထက်ရှိရဆိုရင်တော့အင်္ဂလိပ်စာလုံး S နဲ့ဖော်ပြမှာဖြစ်ပါတယ်။ခုနောက်ဆုံးပြောပြမှာဆိုင်ကယ်ကိုထုတ်လုပ်လိုက်တဲ့ခုနှစ်ကိုကြည့်ဖို့ဖြစ်ပါတယ်။ဆိုင်ကယ်ကိုရဲ့နံပါတ်ရဲ့နံပါတ်10နေရာမှာရှိတဲ့အင်္ဂလိပ်စာလုံးကဆိုင်ကယ်ကိုထုတ်လုပ်လိုက်တဲ့ခုနှစ်ကိုဖော်ပြတာဖြစ်ပါတယ်။အခုကျွန်တော်တို့ဝယ်မဲ့ဆိုင်ကယ်က2010ခုနှစ်ကထုတ်လုပ်ခဲ့တဲ့ဆိုင်ကယ်ဆိုရင် A နဲ့ဖော်ပြမှာဖြစ်ပြီးတော့2022ခုနှစ်မှာထုတ်လုပ်လိုက်တဲ့ဆိုင်ကယ်ဆိုရင်တော့ N နဲ့ဖော်ပြမှာဖြစ်ပါတယ်။ကျွန်တော်တို့ကြံပေးလို့တာကတော့ဆိုင်ကယ်တစ်စီးဝယ်ယူတော့မယ်ဆိုရင်ဆိုင်ကယ်ရဲ့ကိုယ်ရဲ့နံပါတ်ကိုသေချာလေးကြည့်တင်ပါတယ်။ဆိုင်ကယ်ရဲ့ကိုယ်ရဲ့နံပါတ်တွေပျက်စီးနေတာတို့သေချာမမြင်ရတာတို့ဆိုရင်ဆိုင်ကယ်ကိုလိုင်စင်လုပ်တဲ့အခါမျိုးကြရင်ဆိုင်ကယ်လိုင်စင်လုပ်မရတာမျိုးဖြစ်နိုင်ပါတယ်။ကျွန်တော်ရှင်းပြတာလိုအပ်ချက်များရှိသွားခဲ့ရင်လည်းကျွန်တော်တို့ Facebook page ရဲ့ comment box မှာထပ်မံဆွေးနွေးတော့ပါဦးလို့ကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်။ယခုရှင်းပြပေးတဲ့ဗီဒီယိုကိုဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ Rider Channel မှာအထူးပဲကျေးဇူးတင်ပါတယ်။